KNU တပ်မတော်တပ်မဟာလေးနှင့်ကော်သူးလီအာမီဦးဆောင်ဘိုးအခွီးတပ်ဖွဲ့များကိုတိုက်ခိုက်လို့ KNU တပ်မတော်တပ်မဟာ၄ KNU တပ်မတော်ဘက်မှ၅ဦးတန်ရာရကြောင်းသိရသည်KNU တပ်မတော်တပ်မဟာ၄အုပ်ချုပ်နယ်မြေလေမူလားကော်စာတက်ရင်တဆက်လက်အောက်ခံတပ်ဖွဲ့များနှင့်တွေ့ဆုံပြီးနောက်ပြန်တက်လာသည့် KNU တပ်မတော်တပ်ဖွဲ့များကိုယမန်နေ့နေ့လယ်၁၂နာရီခန့်တွင်ကော်သူးလီအာမီဦးဆောင်ဘိုးအခွီးအဖွဲ့မှစောရာဘောဖူးမှစောင့်ကြိုတိုက်ခိုက်တယ်လို့သိရှိရသည်။အဆိုပါတိုက်ခိုက်ခံရမှုကြောင့် KNU တပ်မတော်တပ်ဖွဲ့ဘက်မှ၅ဦးဒဏ်ရာရရှိတဲ့အထဲမှာ2ဦးပြင်းထန်ဒဏ်ရာရှိပြီးပြင်းထန်ဒဏ်ရာလူနာကိုမဲဆောက်ဆေးရုံသို့ပို့ဆောင်ထားပြီးKNU တက်မတော်နဲ့နှီးဆက်သူကဆိုပါသည် KNU တက်မတော်လက်အောက်ခံရဲဘော်များနဲ့တွေ့ဆုံပြီးဘူမူလာတို့နဲ့တက်ဖွဲ့မိသားစုအပြင်တက်မဟာတာဝန်ရှိသူဘူမူစောရာနေလဲပါဝင်တယ်လို့ပြောသည်တက်ဖွဲ့နဲ့တွေ့ဆုံပြီးနောက်ပြန်တက်လာသည့်တက်ရင်တဆက်တက်ရင်မှုအဖွဲ့တို့သည်ကားငါးစီးဖြင့်ပြန်တက်လာသည်ဟုပြောဆိုပါသည်ဒူပလာယာခရိုင်မြဝတီတောင်ဘက်ချမ်းတောင်ရင်မြစ်ပေးရှိပလောတဘူကစောဝါလေးမေထော်တလေလေးကေကောဖလူဘော်လေးရာတိတ်ကူနှင့်စစ်ဆောင်စခန်း၌ကူးဆက်မြန်သည့်ဖျားနာဖြစ်ပွားမှုများနေသည်ဟုစခန်းရှိစေတာဝန်ခံပြောသည်စေကန်းတို့ရောက်လာသည့်လူနာများစုတွင်ကိုပူချင်းအဖျားတက်ချင်းလက်ချောင်းနာချင်းစသည့်ဝေဒနာများခံစားနေရပြီးအချို့ရောဂါပြင်းထန်ကရပ်ပေါင်းများစွာကြာကုသရသလိုအရေးပေါ်လူနာများကိုအောက်ဆီဂျင်ပေးကုသရသည့်အထိရှိနေဟုစေကန်းတာဝန်ရှိကပြောသည်ယခုလိုကူးဆက်မြန်သည့်အတွင်ဖျားနာနေမကောင်းဖြစ်ပွားသူများလာသည့်အတွက်စစ်ဆောင်စခန်းရှိစာတင်ကျောင်းရှိအငယ်ရန်းများစာတင်ကြားမှုများကိုယာယီပိတ်ထားကအကြီးတန်းကိုကျောင်းတက်ခွင့်ပြုထားသည်အဆိုပါပလောတဘူစစ်ဆောင်စခန်း၌စစ်ဆောင်များဖျားနာရောဂါဖြစ်ပွားနေတကယ်သို့စစ်ဆောင်စခန်းနီးရှိကျေးရွာများမှရွာသူရွာသားများဖျားနာသည့်အတွက်စေကန်းလာပြခြင်းများလည်းရှိသည့်အတွက်ယခုလိုပြောသည်လက်ရှိပလောတဘူစစ်ဆောင်စခန်းအပြင်ဖလူကြီးဖလူလေးပဟိကလောရွာနှင့်တောင်ရင်မြစ်တစ်ဖက်ကန်ထိုင်းပိုင်နယ်တွင်ရှိသည့်တုံ့ွဲ့ကျေးရွာရွာသားအချို့လည်းဖျားနာပြီးစေကန်းသို့ရောက်လာချိန်တွင်ဖျားနာဖြစ်သူများကဲ့သို့အတွင်တူရောဂါလက္ခဏာများတွေ့ရသည်ဟုစေကန်းတာဝန်ရှိသူများကအတည်ပြုပြောသည်ပလောတဘူစစ်ဆောင်စခန်းသည်တောင်ရင်မြစ်ဘေးတွင်တည်ဆောက်ထားသည့်စစ်ဆောင်စခန်းဖြစ်ပြီးပလောတဘူကစောဝါလေးမေထော်တလေလေးကေကောဖလူဝော်လေးရတိတ်ကူနှင့်အနီးနားဝန်းကျင်မှလာရောက်တိမ်းရှောင်နေကြသည့်စစ်ဆောင်စခန်းတစ်ခုဖြစ်ကလက်ရှိအချိန်တွင်စေကန်းလာပြတဲ့လူတွေကိုနှစ်ဖြားပိုးတော့တွေ့ရတဲ့အနီးနားကျေးရွာကစေကန်းလာပြသူတွေကိုအယောက်20ကျော်စစ်ရင်တယောက်နှစ်ယောက်နှစ်ဖြားပိုးရှိတယ်။ဒါပေမဲ့တချို့ကနှစ်ဖြားပိုးမရှိဘူးကိုဗစ်လိုပဲဖြစ်ပွားနှုံးမြန်နေဘာရောဂါလဲဆိုတော့ကျွန်တော်တို့မှာပစ္စည်းကိရိယာတွေမရှိတော့စစ်လို့အဆင်မပြေဘူးဟုအဆိုပါပလောတဘူစစ်ဆောင်စခန်းတွင်နှစ်ဖြားနှင့်ကိုဗစ်ရောဂါစစ်ဆေးနိုင်သည့်ဆေးဘက်သုံးပစ္စည်းများရှိတော်လဲကြံဖြားနာရောဂါအတွက်စစ်ဆေးနိုင်သည့်ဆေးဘက်သုံးပစ္စည်းများမရှိဖြစ်နေသည့်ထို့အတွက်ယခုဖြားနာဖြစ်ပွားမှုများကိုစစ်ဆေးရန်ခတ်နေသလိုယာတီတုပ်ကွေးဟုတ်မဟုတ်အတိအကျမပြောနိုင်ဖြစ်နေသည်ဟုစစ်ဆောင်စေကန်းကဆိုသည်KNU ကရင်အမျိုးသားအစည်းအရုံးကော်သူးလေအုပ်ချုပ်နယ်မြေခလဲလွီထူခရိုင်မြို့မြို့နယ်အတွင်း2024ခုနှစ်ဇူလိုင်လ17ရက်နေ့ညနေအာနာသိန်းအကျန်းဖက်စစ်ကောင်စီ၏ခမရ309တပ်မှ120မမလက်နက်ကြီးတလုံးအားဂွေးကုန်းရွာထဲသို့ပစ်ချခဲ့ရာဂွေးကုန်းရွာသူတဦးထိခိုက်ဒဏ်ရာရရှိခဲ့သည်အကျန်းဖက်စစ်ကောင်စီတပ်မှထပ်မံ၍120မမလက်နက်ကြီးတလုံးပစ်ခတ်ရာအသက်42နှစ်အရွယ်ရွာသားတဦးထိခိုက်ဒဏ်ရာရရှိခဲ့သည်ကော်သူးလေအုပ်ချုပ်နယ်မြေထဲမှာအကျန်းဖက်ဗမာစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကြောင့်အခုနှစ်နှစ်ဝက်အတွင်းအရက်သားပြည်သူ130ကျော်သေဆုံးခဲ့ရပြီး100နီးပါးဖမ်းဆီးခံခဲ့ရတယ်လို့ကရင်မျိုးသားအစည်းအရုံးကထုတ်ပြန်ပါတယ်အခုနှစ်ဇန်နဝါရီလကနေဇွန်လကုန်အထိကော်သူးလေအုပ်ချုပ်နယ်မြေထဲမှာအကျန်းဖက်ဗမာစစ်ကောင်စီတပ်ကပြည်သူလူထုအပေါ်လေကြောင်းဒရုန်းနဲ့လက်နက်ကြီးပစ်ခတ်တနက်နေ့အကြောင်းမဲ့ပစ်ခတ်တာမိုင်းထောင်တာစတဲ့လူခွင့်ရေးချိုးဖောက်မှုအကြိမ်ပေါင်း2300ထပ်မနေကျူးလွန်ခဲ့တယ်လို့ထုတ်ပြန်ပါတယ်အကျန်းဖက်ဗမာစစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုမျိုးစုံကျူးလွန်တာတွေကြောင့်ဒေသခံပြည်သူ96ဦးဖမ်းဆီးခြင်းခံခဲ့ရပြီး134ဦးသေဆုံးခဲ့ရတာ400 39ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကဆိုပါတယ်
ကပြင်ဖျားကြောင်း၆ကြောင်းဖုန်ကြီးကြောင်း၂၃ကြောင်းစတင်ကြောင်း၁၄ကြောင်းစီပေးကန်၂ခန်းစီယုံ၂လုံးအပါဝင်နေအိမ်တစ်ထောင်၂၄လုံးထပ်မနေတုံရှုံခဲ့ရပြီးပြည်သူခုနှစ်ဦးနန်းပြဘော်ရာနဲ့အတင်းအဓမ္မခိုင်းစီချင်းကိုခံခဲ့ရတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ဒီလိုအရက်တားပြည်သူလူထုအပေါ်အကြမ်းဖက်ပမာစစ်ကောင်စီတပ်ကပြစ်မှတ်ထားပြီးရည်ရွယ်ချက်ရှိရှိနဲ့အကြမ်းဖက်
ท่าเปลี่ยนกอดูเลี้ยวชงในมีเรามาก็ยังมีดาลุ่มยาวีเต็มรอดอลันยีปูวังจะพูนเนี่ยจำเป็นมาสิกังสีเจ้าอาจารย์ได้พูดจีได้พูดเงี้ยบ้างแต่ทางเสียเนี่ยเสกคนจริงที่บอกแกอาจารย์เป็นมาสิกังสีเบก้าแต่ทางกูอยากต้องอุติสมบีแต่ทางเนี่ยคนเสงาอูที่ใครเดียร์ยาสิเกลือสบายเลย ไอ้ที่ได้ไปด้วยกันยังมีดาลุ่มยาวีเต็มรอดป่าวเวนดอลันยีปูวังจะพูนเบก้าเลยเสียเสด็จอูจ้าสมบีเนี่ยกูเสียเสียอูที่ใครเดียร์ยาสิเกลือทุกอย่างท่าเจียดีอาบาร์เร่